Crimea ကျွန်းစွန်နဲ့ရုရှားကိုဆက်သွယ်ပေးထားတဲ့တံတားကစီးရေးပြင်းမဲ့လို့ယူကရိန်းသမ္မတဇီလန်စကီကပြောပါလေ။ရုရှားသိမ်းပိုက်ထားတဲ့ Crimea ကျွန်းစွန်နဲ့ရုရှားနိုင်ငံကိုဆက်သွယ်ပေးထားတဲ့တံတားဟာအဓိကစီးရေးပြင်းမဲ့လို့ယူကရိန်းသမ္မတဇီလန်စကီကပြောပါလေ။ရုရှားတို့ဘက်ကလည်းအဲ့ဒီတံတားကိုအဓိကထားလုံခြုံရေးနဲ့စောင့်ကြည့်နေပါလေ။ဒလော့ဆယ်အခြေအနေမှာ Crimea တံတားကိုဖိတ်ထားတဲ့အနေအထားဖြစ်နေပါလေ။ Crimea တံတားကနေတစဉ်ရုရှားရဲ့ထောက်ပံ့ပေးဆောင်ရေးပို့ဆောင်ရေးရင်းနေဟာဖြတ်တန်းသွားလာနေတာဖြစ်ပါတယ်။ဒါအပြင် Crimea တံတားဟာအဓိကအားဖြင့် Crimea ဒေသခံပြည်သူတွေနဲ့ရုရှားဘက်ကလူတွေအဓိကဖြတ်ကျော်လာနေတာဖြစ်ပြီးစစ်ဆေးမှုလည်းအလုံးထူထပ်တဲ့နေရာပါ။အဲ့ဒီတံတားကိုအသုံးချပြီးတော့ရုရှားနိုင်ငံဘက်မှာအဖောက်ခွဲမှုကျွလွသူတွေဟာ Crimea ဘက်ကိုပြန်ဝင်တယ်လို့ရုရှားဘက်ကဆွဆွဲထားသလို Ukraine ဘက်ကလာတဲ့တိုက်ခိုက်ရေးသမားချူကလည်းတံတားကိုဖြတ်ပြီးရုရှားနိုင်ငံနဲ့ဝင်ရောက်တိုက်ခိုက်မှုတွေရှိတယ်လို့ရုရှားဘက်ကဆွဆွဲထားတာဖြစ်ပါတယ်။ဇီလန်စကီကတော့ Crimea တံတားဟာအဓိကပြစ်မှတ်ဖြစ်တယ်လို့ဇီလန်စကီကပြောပါတယ်။တနင်္လာနေ့ကပောက်ကွဲမှုကြောင့်ပျက်စီးခဲ့ရတဲ့အဲ့ဒီတံတားဟာအချက်ချာကြတဲ့တံတားတစ်စင်းမဟုတ်ဘူးလို့ဇီလန်စကီကအမေရိကန်နိုင်ငံမှာပြုလုပ်တဲ့ Aspen လုံခြုံရေးဆိုင်ရာဖိုရမ်မှာပြောပါတယ်။အဲ့ဒီတံတားကိုစစ်တိုက်ဖို့လက်နက်ခဲယံနေတဲ့ဆောင်မှုနဲ့ Crimea ကျွန်းဆွယ်ကိုစစ်ဆောင်လုပ်ဖို့ရုရှားကအသုံးပြုနေတာလို့ Zelensky ကပြောပါတယ်။ရုရှားသမ္မတ Putin ကတော့ Crimea တံတားကိုစီးရီးရွေချက်နဲ့ကလားရှည်အသုံးပြုခဲ့ခြင်းရှိမရှိမြင်ရချက်ကိုခုလိုတုံ့ပြန်ခဲ့တာဖြစ်ပါတယ်။ Ukraine ကဒီတံတားကိုတိုက်ခိုက်ခဲ့တယ်လို့ရုရှားနိုင်ငံကဖြစ်တင်ခဲ့ပြီးပြည်ပကိုကောက်ပဲသိနိုင်တင်ဖို့ရပင်လယ်နက်ကိုမျက်နှာမူနေတဲ့ Odessa စစ်တမ်းမြို့တော်ကိုတော်ကြည့်နေတဲ့ရုရှားဘက်ကလက်တော့မြင်တိုက်ခိုက်ပါတယ်။ဒါပြင်ရုရှားဟာပင်လယ်ပြင်တွင်သင်္ဘောဖြတ်ခရုစုံကြီးပြစ်ခတ်မှုတွေနဲ့လေ့ကျင့်နေပြီးယူကရိန်းနဲ့နောက်နိုင်ငံတွေကိုသတိပေးခဲ့ပါတယ်။ယူကရိန်းစစ်တပ်ကတဆင့်ကောက်ပဲသင်းနဲ့တင်ပို့ခွင့်ပြုတဲ့သဘောတူညီချက်မှာနှုတ်ထွက်တယ်လို့ရုရှားကပြီးခဲ့တဲ့တနင်္လာနေ့ကကြေညာလိုက်ပါတယ်။အဲ့ဒီကြေညာချက်ကြောင့်ကုလသမဂ္ဂကလည်းရုရှားကိုပြစ်တင်ခဲ့တယ်လို့ဆိုပါတယ်။ရုရှားကအဲ့ဒီလိုမျိုးနှုတ်ထွက်တဲ့အကြောင်းရင်းဟာယူကရိန်းကပင်လယ်နက်ကိုအသုံးချပြီးတော့လက်နက်ခဲယံမီကြောက်တွေကိုတင်တယ်။နောက်ပြီးတော့ယူကရိန်းရဲ့စစ်သည်တွေဟာပုံရှုံးပွက်ရှုံးနဲ့လိုက်ပါအနိုင်ရာတွေရှိတယ်ဆိုပြီးရုရှားဘက်ကဆွဆွဲထားတာဖြစ်ပါတယ်။